တာစာလုံးဝယ်လိုက်စာလုံး90လာပေးရတယ်နော်စာလုံးဘယ်လောက်လဲ90လား55လားအဲ့လိုပေးရတယ်โอ้ยานี่เด้กวยบังก้าวมือยีอ่ะโอ้ยานี่เด้ไปยานี่ลุเลยอ่ะไอ้ยานี่ลุเลยอ่ะตัวนิ้วมาဒီတော့ဒီရောမတွေလည်းမွန်ဂိုနဲ့ပေါင်းပြီးတော့မွတ်စလင်ကိုပြန်တိုက်ရတာကတော့ဘာအေးပြောင်းရဲ့သူတို့ဆက်ဖတ်တယ်လားဆာတော့တခြားနည်းနည်းအချိန်ယူဟုတ်လားဟုတ်လားစကားမှာတော့တက်တယ်ဆောက်တော့သူအာယုံတွေ့နေတယ်နော်ค่ะนี่ช่วยได้
ဒီကောင်ကမိုက်တယ်သူ iPhone နဲ့ကလေသူနှိပ်လိုက်တယ်သူ recording ဖြစ်သွားတယ်နော်ကျွန်တော်မသိဘူး။ဩ။ဒါလေးဒါ record ဖြစ်သွား။ကိုကရော့စမန်ဒီတိုင်းမလား။ကျွန်တော်လည်းတိတ် used to မဖြစ်သေးဘူး။နိုင်ပါတော့။အာစီစီပါလေ။Yeah.
ครับครับครับDo you have time ball? Time ball. Oh, yeah. Yeah, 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 yeah.อันนี้เป็นศูนย์ใหญ่มีอนามีโยกิมมีมาลิตยูโรกิมาจองตรงนี้ชื่อเดียวกันจองเซนแอนเนี่ยเราเซนจอเกนเนี่ยแล้วมาริเซนเดอร์สุดเดือดตรงนี้ชื่อเดียวกันแล้วก็อารมอลเลียจอยอารมอลเลียจอยสี่ร้อยคนเนาะที่นี่มี180มาเราเตียชิเซ่บอกยอกิม160เซนจอเกนมาเราหัวเราเตียดีเซ่มาลิต140มันเรียกเรียกดีเซลเลยเพราะว่าเนี่ยเรียกเช่นไรเนี่ยเช่นสุดท้ายหัวรับผิดชีพเลยว่าท้ายท้ายอะคลีลัมเต็มเนาะรับผิดชีพว่ามาเกรนส์มาเกรนส์เหรอที่นี่เป็นมาเกรนส์เนาะไม่มีคนไทยไม่ได้ดีไทยไม่มีดีไทยไทยคนไม่ชีวะนะไทยไม่ชีวะไทยอะไรจะตัดจังไทยจะตัดจังไทยเนี่ยก็ตัดทรัวทรัวทรัวจบเลยสิที่เป็นงานเรื่องนี้มาสวยจังคนมาไปดิสก์ผมก็ดิสก์สิเรื่องนี้มาจากเราดีสุดที่ที่เจ้าว่าเอาในคลีเลยสวยที่มาอยู่เลยไทยอ่ะถ้าที่นี่จบที่นี่ก็รัฐบาลรับรองไหมก็ส่วนหนึ่งที่จบกศน.ที่มารับรองอินโฟเมชั่นโอ้สิอินโฟมาเอ็ดูเคชั่นมาเราจะใช้จะใช้จากอาเซนดีเดฟิลิโอเรื่องเราพูดไปแล้วเนาะที่พูดไปเลยจะพูดไปเลยใครจะพูดดีกว่าเพราะวิธีของเราออริจินอลจะเป็นที่อยู่ที่ว่าที่แบบเนาะเราให้เด็กมีความรู้มีคุณมีแล้วก็สื่อสารอยู่ร่วมกับคนไทยมีความรู้ติดตัวอะไรเงี้ยแต่ว่าเราคลิกดูที่ที่ดีอย่างวะเนาะวิดอดีในกรรมนี้ที่ยากที่ยากที่ดีที่ดีที่ที่ดีเนี่ยเส้นเดียวนี้จะพูดที่ยากดูผู้ป้องที่มาเส้นเดียวนี้จะพูดเรื่องเรื่องขาดใจนี่อะไรเอาที่จะเต็มไปหรอกสุดที่ยากเลยจังเอาเองคลีเรียดมาเรื่องเรื่องยากถ้าที่นี่จบแล้วเขาทำมาที่นี่ได้ใช่ไหมครับต้องบอกคือส่วนใหญ่เราจะเน้นที่เขาทำงานที่นี่เพราะเขาได้ภาษาไทยในการสื่อสารกับคนไทยเพราะพ่อแม่เขามาเนี่ยไม่ได้ภาษาไทยเลยเขายังทำงานที่นี่ได้เพราะฉะนั้นเด็กที่จบที่นี่เราก็อยากให้เขาทำงานที่นั่นพี่ก็ยังรอที่มาเรื่อยๆเราเต็มที่เลยว่าพี่จะรู้ว่าทีมีเดียที่มึงมีอะไรขาดจะให้เงินให้ทำได้เลยกูเกรดตัวคลีจะเราอยากเลยสิ่งที่เลยพอเนาะอยากจะสาอยากมาที่เราเรื่องดีๆสิ่งที่เราเราแล้วของพ่อเขาดูอะไรการศึกษาที่ตอนนี้ตอนปีเจ้าอาวาสก่อนแล้วก็เดือนหน้าจะเปลี่ยนเปลี่ยนการศึกษาแล้วการศึกษาก็คือเมื่อพ่อโรงเรียนในคือเราเมื่อโคทิปทั้งหมดแบบนี้อะไรเขาก็ไปยังกุ้งทั้งหมดอัชไทโอซิสการศึกษาเขาเปลี่ยนเชื่อสุภาษิตโอเคโอเคขอบคุณที่ทำให้ผมได้ทำให้ผมได้ชมฮอมาสติชSaint Anne. Here I go. ไม่ได้ชอบพี่บอกเลยครับเนี่ย
对，那些年不来啊，那个。哦，对对对对嘛，哦。我不知道那一个人。
ဆက်တာဗီဒီယိုကြီးဗီဒီယိုလေးရိုက်ပါဗျာ။ဟော။ဗီဒီယိုလေးရိုက်ကွာ။ဗီဒီယိုလေးရိုက်ကွာ။ပြောနေတယ်ကွာ那個人幹他沒有沒有他比如說根本沒有啊就就他那沒個把子撇離過裡面他要飄沒比子卡沒飄飄這樣就就 online 哎抓你去抓不行抓你沒吃糊哎呀呀算了呢你放假了
ูเส้นน่ะสิดูเวล่ะเขาบอกมาดิเนาะเขาบอกมาดิไอซีไม่ได้เนาะเชื่อไหมเจเนียร์เนาะเจเนียร์บอกว่าเซมเปอร์ก่อนไม่รู้เนาะเช่นเนี่ยแล้วอะไรก็เปลี่ยนไปมันก็เราไม่ทราบเนาะแล้วที่เราไม่ยอมจ้าไอ้เนี่ยดิมาเป็นนี่จีเลยไงคุณมาการเมืองพวกซอยเดียวต้องนี่จีเนาะจำได้ไหมว่าลูกเลยใช่เนาะลูกเลยอ่ะอยู่ในแบบนี้ป่ะอยู่ในที่ถูกแล้วใครเป็นคนอะไรอ่ะใครเป็นกันโอเคแบบกันนะไม่เนี่ยดีกว่าเนี่ยจำมือจิ้มลูกซอยไปกันแกเกินอะไรเหมือนเชี่ยอยู่กว่าถ้าแกเหงาเลยไอ้เนี่ยเราเลยหลุดมีมือดาวเนาะพอเปลี่ยนๆๆเนาะอ๋อดาวนี่ว่าดาวนี่ชื่ออะไรเนาะเห็นนี่เนี่ยดิยาตัวแจ่มมันก็ไปแล้วไปแล้วชื่ออะไรนะเราเจอแล้วไอ้หรอก็เลยเนาะแซนี่วินัยวินชัยเนี่ยเท่าเนี่ยเป็นคนนะสบายเลยสักครู่ตลอดจนเราสักครึ่งวันตั้งแต่เจ็ดเดือนเป็นต้นไปแล้วเนาะสักปลายเดือนคุยไปแล้ว
စာရေးနေတာရှိတယ်ဆိုတော့အဲ့ဒါကိုစာမဖတ်နိုင်တဲ့သူတွေဖတ်ဖို့ပြင်းတဲ့သူတွေအတွက်ပေါ့နော်ဆိုတော့အသံလေးနဲ့ကျွန်တော်ဒီနေ့ဝင်ခန့်ခြင်းတယ်အဲ့တော့အပိုင်းတစ်အနေနဲ့သခင်ခရစ်တော်ရဲ့သွန်သင်ချက်ပေါ့တင်းရဲ့အရှင်သာဝရဘုရားသခင်ကိုစိတ်နှလုံးကျွင်းမဲ့ဉာဏ်ရှိသမျှချစ်လောကိုနှစ်နီးဆက်တော်သူကိုဖို့ရှင်ခဲ့သူချစ်လောဆိုရမ်မာသဲခန်းကြီး၂၂ခန်းငယ်၃၀မှ၃၉ပေါ့သခင်ခရစ်တော်ရဲ့သွန်သင်ချက်ဟာကျမ်းစာရဲ့သွန်သင်ချက်အချုပ်ဖြစ်တဲ့ဘုရားကိုချစ်ရတဲ့လူချင်းချင်းချစ်ရဟူ၍ဖြစ်တဲ့ဘုရားသခင်သည်ချစ်ချင်းမေတ္တာတော်ဖြစ်၏အချစ်မှလွဲ၍တခြားအရာတို့သည်မရှိအချစ်မှလွဲ၍အခြားအရာတို့မဖြစ်နိုင်လူသည်ဘုရားကိုချစ်ရန်ဖန်ဆင်းခံခဲ့ရပြီးဘုရားသခင်ရဲ့ချစ်ခြင်းကိုရရန်ကြိုးစားအားထုတ်နေရသောသူဖြစ်တယ်ဘုရားသခင်သည်ကျွန်ုပ်ကိုချစ်တယ်တပံဘုရားသခင်ချစ်ခြင်းကိုကျွန်ုပ်သည်လိုအပ်တယ်ဘာသာတရားရဲ့အနှစ်သာရကဘုရားသခင်ကိုချစ်မြတ်နိုးခြင်းဖြစ်တယ်အဲ့တော့ဘုရားသခင်ကိုချစ်မြတ်နိုးခြင်းကသင်နဲ့ကျွန်တော်တို့ရဲ့ကယ်တင်ခြင်းအတွက်ထာဝရအစင်ရရှိရေးအတွက်အလွန်အရေးပါတယ်ဘုရားသခင်ကသင်ကိုအရင်ချစ်ခဲ့ခြင်းကြောင့်ဖန်ဆင်းခဲ့တာဖြစ်တယ်သူတို့ကြောင့်ဘုရားရဲ့အချစ်ကိုသင်ဟာတန်တရားရှိเสียမလို့သို့တော့သင်ဒီကဘုရားသခင်ကိုသိရင်ကြိုးစားမဲ့တောင်းဝန်ရှိတယ်ဆိုလိုလိုနေရင်နဲ့ဘုရားကိုသိလာမှာတော့မဟုတ်ဘူးသင်ကိုလူဖြစ်စေတဲ့ဘုရားသခင်ကဘယ်သူလဲအဲ့ဒီဘုရားကိုသင်သိဖို့လိုတယ်ရှာဖို့လိုတယ်သူရှင်သခင်ကိုမသိဘဲနဲ့သင်ဟာသူ့ကိုချစ်နိုင်မှာမဟုတ်ဘူး။ဘာကြောင့်လဲဆိုတော့ချစ်စိတ်သည်သိခြင်းကစတယ်။သိခြင်းကရှာဖွေလိုသောစိတ်ကိုဖြစ်စေတယ်။ချစ်တဲ့သူကိုမြင်လိုသောစံတာကနောက်ကနေဖြစ်တယ်။ဒါကချစ်တော်သူနဲ့အတူနေလိုသောစံတာကနောက်မှထပ်ပြီးတော့ဖြစ်ပေါ်လာတယ်။ဒါကြောင့်ဖျားကိုသိအောင်ကြိုးစားအားထုတ်ခြင်းကသင်တောင်းဝန်ဖြစ်တယ်။သို့တော့သင်ကြိုးစားတိုင်းဖျားသခင်ကိုသိခွင့်ရမှာတော့မဟုတ်ဘူး။ဖျားသခင်ဖို့ပြတော်သူသာလျှင်ဖျားသခင်ကိုသိနိုင်တယ်၊မြင်နိုင်တယ်၊နားလည်နိုင်တယ်။သခင်ခရစ်တော်ကပြောလဲ။ကြီးမြတ်သောသူတို့မှဤအရာများကိုဖုံးကွယ်လျက်အငယ်ဆုံးသောသူတို့ကိုပေါ်ပြတတ်သောဖျားဖြစ်တယ်တဲ့။ဒါကြောင့်မာနထောင်လွားတဲ့သူတွေ၊ဖြောင့်မတ်ခြင်းမရှိတဲ့သူတွေ၊စိတ်ကောင်းနှလုံးကောင်းမရှိတဲ့သူတွေကိုဘုရားသခင်ဟာသူဘယ်သူလဲဆိုတာပေါ်ပြမှာမဟုတ်ဘူး။ဘုရားသခင်သည်သူဟာကြောင်းရွံ့ယိုသေသောသူတို့ကိုချစ်တော်မူတယ်။ဆိုတော့ဘုရားသခင်ကိုသိရင်ဉာဏ်ပညာလိုတဲ့နားလေတခြင်းလိုရဲထိုရာတို့သည်ကျေးဇူးတော်အားဖြင့်သာရနိုင်တယ်လိလာစင်ယူခြင်းဟာတက်မြောက်မှုကိုဖြစ်စေတော်လည်းပဲဉာဏ်ပညာကသင်ယူလို့မရကြောင့်ဘုရားသခင်သည်ချစ်ခြင်းမေတ္တာဖြစ်တယ်ဆိုတာကိုသင်ပေးလို့မရရှင်းပြလို့လည်းနားမလည်တတ်ဘူးဒါပေမဲ့ဉာဏ်ပညာကျေးဇူးတော်ရှိတဲ့သူဟာဒါကိုနားလေဘုရားသခင်သည်သင်ချရမယ့်ပုဂ္ဂိုလ်ဖြစ်ကြောင်းသင်နားလည်လာသောအခါသင်၌စစ်မှန်သောဉာဏ်ပညာလင်းကိုရ၏အချစ်ဆိုသည်မှာဘုရားသခင်ထည့်သွင်းပေးထားသော program တစ်ခုဖြစ်တယ်သင်ရဲ့နှလုံးသားသင်ရဲ့အုံနောက်ထဲမှာအဲ့ဒီအချစ်ကိုဘုရားသခင်ကဥချထားပေးတယ်အဲ့ဒီဥကအသက်ဝင်လာတဲ့အခါမှာသင်ရဲ့နှလုံးသားမှာအချစ်ဟာမွေးဖွားလာခဲ့တာဖြစ်တယ်။ဒါကြောင့်လူမှန်လင်အချစ်ရှိတယ်ချစ်တတ်တယ်။
လူသည်ချစ်ဖို့မွေးဖွားလာခြင်းဖြစ်တယ်တဲ့မုန်တီးခြင်းမျိုးစေ့ကတစ်ဖက်မှာစာရန်ကချဲခဲ့သောအရာဖြစ်တယ်ဆိုဒီနေရာမှာကျွန်တော်တို့ကချစ်ခြင်းအကြောင်းကိုပဲပြောမယ်ဥစွာပရမသင်ချစ်ခဲ့တဲ့သူများကိုရေတွက်ကြည့်မယ်ပရမဆုံးကလေးတရားဟာသင်မိဘကိုသင်ချစ်တယ်။အဲ့ဒီနေ့သင်ညူကိုမောင်မရီကိုသင်ချစ်တယ်။သင်တငယ်ချင်းတွေကိုသင်ချစ်တယ်။သင်ချစ်သူကိုသင်ချစ်တယ်။သင်ဇနီးမယားသင်နှစ်ယောက်ကြားကိုသင်ချစ်တယ်။သင်သားသမီးတွေကိုသင်ချစ်တယ်။သင်မြေးမြစ်တွေကိုသင်ချစ်တယ်။သင်ရှာဖွေတာထားသမျှကိုသင်ချစ်တယ်။သင်အိမ်သင်ယာသင်ရွှေငွေဥစ္စာဖြစ်စီတော့သင်ချစ်တယ်အဲ့ဒီကနေအသက်တွေကြီးလာတဲ့အခါမှာအရာအလုံးကသင်ကိုစွန့်သွားပြီးတဲ့နောက်အဖိုးကြီးဖွားကြီးပဲကျန်တော့တယ်အဲ့ဒီခါမှာသင်အဖိုးကြီးကိုသင်ချစ်တယ်သင်ဖွားကြီးကိုသင်ချစ်တယ်အဆုံးတွင်ကလောကတွင်အားလုံးကိုသင်ချစ်ပြီးတဲ့အခါမှာသင်၌ချစ်ရမယ့်အရာပါချန်သေးလေသင်သီးသမျှမြင်သမျှယဉ်နီးခဲ့သမျှပိုင်ဆိုင်ခဲ့သမျှကိုသင်ချစ်ခဲ့ပြီးပြီဖြစ်တယ်အချိန်တွေရွှေ့ရှားလာတာနဲ့မျှအဲ့ဒီအရာတွေကသင်ထံနဲ့တွေ့ရွေ့ထွက်ခွာသွားတဲ့အခါမှာဒါမှမဟုတ်သင်ကိုယ်တိုင်ကဒီအရာတွေသည်သင်တကယ်ချစ်သောအရာမဟုတ်ကြောင်းကိုသိလာသောအခါမှာသင်တုံ့လှုပ်သွားပြီလိမ့်မယ်အဲ့တော့ပါစဉ်းစားမယ်ငါကုံငါပဲချစ်စီရလားလို့တွေးလာမိတယ်။ငါကုံငါချစ်ရင်နဲ့ငါဟာဤလောကရဲ့ထွက်ခွန်သွားရမလား။ငါနဲ့ငါသာကျန်ရစ်ပါရောလား။ဒီတွေးရအသက်ကြီးတဲ့ခံမှာဝင်လာတယ်။ဒါပေမဲ့နေုံနော်ခဏစဉ်းစားပြရစေ။အိုးအစဉ်လောကငါမှာဝိညာဉ်ဆိုတာရှိသေးတယ်လို့ငါသတိရတယ်ဒီအနတ္တခန္ဓာကြီးရဲ့တဏှာမှာငါဝိညာဉ်ရှိတယ်ဒီခန္ဓာကြီးကအမိရင်းမြေကိုပြန်တဲ့အခါမှာငါ့ရဲ့အတွင်းမှာရှိတဲ့ဝိညာဉ်ကကောင်းကင်ကိုပြန်ပါလာတစ်ချိန်တုန်းကငါချစ်ခဲ့တဲ့အရာတွေကငါ့ကိုပျော်ရွှင်ခြင်းအစစ်အမှန်မပေးပါတကားချင်းနေစဉ်တော့ပျော်ရွှင်ခဲ့တယ်လို့ထင်ခဲ့တယ်။ဒါပေမဲ့ထင်ချင်းကထင်ကြီးတာဖြစ်တယ်။အစ်မမှန်မဟုတ်ဘူး။အိုးငါဝိညာဉ်သင်ချစ်ကမိသူနီးသင်ကိုဖန်ဆင်းသောဘုရားရှင်သာသင်ရဲ့အချစ်ဦးထာဝရချစ်ခဲ့သူပါတကား။ဒါဝနာလေလားသူကိုသင်သည်ကြာမြင့်စွာလှစ်လျူရှုထားခဲ့ပါတကားယခုခါမှာနော်ဒါအောင်နားလည်တာလဲငါသည်ငါ၏ဝိညာဉ်သည်ငါကိုဖန်ဆင်းသောဘုရားသခင်၌ဝမ်းမြောက်ရွှင်မြူးခြင်းရှိ၏ထာဝရချစ်သောသခင်ထံသို့ပြန်သွားလိုသောငါစန္ဒကကြာလေရင့်သန်လေဖြစ်လာပါသည်တကားငါ၏စေနှလုံးသည်ငါကိုချစ်သောသခင်ရင်တွင်၌သာထာဝရငြိမ်းချမ်းခြင်းရှိပေလိမ့်မည်ဟုအရာအားလုံးတို့ဆုံး၌ငါနားလည်ခဲ့ပြီမတည်မြဲသောချစ်တို့ငါရင်မှမေးမိန်လာသောအခါတည်မြဲသောချစ်တို့သည်ပွင့်လင်းလာလေပြီတကားသင်၏ရှင်ဖျားသခင်ကိုစိတ်ဝိညာဉ်ခွန်အားရှိသည်ဖြင့်ချစ်ရန်ဟူသောစကားကိုကျွန်ုပ်၏နှလုံးသားသည်နားလည်ပါပြီသခင်အလုံးကိုယေရှုတင်ပါတယ်ပထမပိုင်းပြီးပါပြီI'm gonna be a happy ending.
င်အားကြီးတယ်နော်ညကင်သာပြီးပြီ Yes girl ကဟိုတယ်ရှိရရှုခင်းနေပါဟိုတယ်ရှိကရှုခင်းနေပမကွေးမရှိလားဟုတ်လားဟုတ်လားကောင်းလားပြန်ရှော့
ဘောကြီးလုပ်ရမယ်ကိုလည်းကြည့်ရခုဘောမှာလည်းမလုပ်ကြဘူးဘုံလေးလုပ်ရတော့ကြိုက်စင်ကြီးနားမလို့တော့